စာတုံးသူတွေရဲ့နေနာမှုတွေမကျေနပ်မှုတွေကိုစာတုံးသူတွေကိုယ်တိုင်အွန်လိုင်းမှာတဆင့်တိုင်ကြားထားနိုင်ပြီဖြစ်တယ်လို့သိရပါတယ်ဒီစနစ်ကိုမြန်မာစာတုံးသူများတက်မကမှာဥဆောင်ပြုလုပ်ကြဖြစ်ပြီးစာတုံးသူတွေအနေနဲ့မိမိတို့ဝယ်ယူသုံးစွဲတဲ့အစားအသောက်ကွန်ပျူတာစီးတွေဝန်ဆောင်မှုတွေနဲ့ပတ်သက်ပြီးမကျေနပ်မှုတွေနေနာမှုတွေမတမာမှုတွေကိုအင်တာနက်ဝက်ဘ်ဆိုက်မှာဖြစ်စေမိုဘိ
သွားမယ်နော်ကိုယ်တိုင်မတိုင်တရင်တော့မတိုင်ပြီးတဲ့လူဒါမျိုးတိုင်ပြီးစမ်းပါဦးလို့ဆိုတဲ့အကူအညီတောင်းတာတွေကျွန်တော်တို့လုပ်လာနိုင်တယ်အဲ့ဒါဆိုရင်ဗာလည်းပြောပြောဟိုစားသုံးသူရဲ့မျက်နှာမှုတွေလည်းကျွန်တော်တို့ကာကွယ်နိုင်မယ်ပြီးတော့ဒီမတမာတဲ့စီးပွားရေးလုပ်ငန်းရှင်တွေရဲ့နော်ဒီလုပ်ရက်တွေကိုကျွန်တော်တို့ဟန်တားနိုင်မယ်အဲ့ဒါဆိုရင်အားလုံးအတွက်အကျိုးရှိပါတယ်ဟုတ်တယ်တိုင်တဲ့ဟာမှာဟိုဖြည့်ရှင်းလို့ရတာလည်းရှိပဲတိုင်တဲ့ဟာတိုင်းဒီဖြည့်ရှင်းပြီးတော့အဖြေကောင်းထွက်လာမယ်လို့မျှော်လင့်လို့မရဘူးဒါတော့ဒါအစာပိုင်းလည်းဖြစ်သေးတယ်နောက်ပြီးတော့နှစ်ဖက်ကအခြေအနေကိုပြန်ပြီးတော့လေ့လာသုံးသပ်ရတာဖြစ်တဲ့အတွက်ကြောင့်တိုင်တိုင်းတော့နိုင်ပြီလို့တော့ပြောလို့မရဘူးအခြေလက်ကပြည့်စုံရမယ်တကယ်လည်းနင့်တာတာဖြစ်ရမယ်အဲ့ဒါဆိုရင်တော့ညှိနှိုင်းဖြည့်ရှင်းတဲ့ဖွဲ့ရလုပ်ပြီးပါလိမ့်မယ်အဲ့လိုတိုင်ကြားလာတဲ့စာသုံးသူတွေရဲ့တိုင်ကြားစာတွေကိုတော့စစ်စစ်သွားပြီးအရေးယူမှုတွေလှုပ်ဆောင်သွားမှာဖြစ်တယ်လို့မြန်မာစာသုံးသူများတမကမှ Project Manager ဒေါက်တာမိုမိုတင်ကအခုလိုပဲပြောပါရယ်စီစစ်လို့တကယ်မှန်ကန်တယ်တချို့ကလည်းဒါကတော့တများတို့အတေပြတ်လို့တိုင်တာလည်းရှိတယ်တကယ်နင့်တာစာသုံးသူကနင့်တာရယ်ဆိုရင်ဒီသူ့ရဲ့တတ်မှတ်ထားတဲ့တရားဥပဒေတိုင်းဟိုမှာအစားထိုးပေးစရာရှိပေးမယ်ရော်ကြေးပေးစရာရှိပေးမယ်ဒီလိုမျိုးတွေလုပ်လာတဲ့အခါမှာ company ဘက်ကလည်းသူတို့ image လည်းထိခိုက်နိုင်တယ်ဝေးကြေးအဖြစ်လည်းဆုံးချုပ်နိုင်မယ်ဆိုတော့ဒါဆိုရင်သူတို့ဒီမတရားမှုတွေကို short ပြီးတော့လုံလာပါပဲဒီမှာဖြစ်ဒီဘက်ကရမယ်မတရားလုပ်လို့ရမယ်အကျိုးမြတ်တဲ့ဆုံးချုပ်မှုကများလာတဲ့မြင်လာတဲ့အချိန်မှာမတရားမှုတွေကို short ပြီးတော့လုံလာမယ်လို့မျှော်လင့်တဲ့အချိန်မှာတကယ်ထိထိရောက်ရောက်အရေးယူနိုင်မယ်တိုင်တဲ့လူတွေကလည်းများများဆက်သားတိုင်မယ်အရေးနဲ့ထိထိရောက်ယူနိုင်မယ်ဆိုတော့မတရားထုတ်လုပ်သူတွေလည်းတဖြည်းဖြည်းနဲ့ရောကြသွားပြီးတော့ကျွန်တော်တို့အချိန်မှာ quality ပြီးတဲ့ပစ္စည်း product တွေဝယ်ဆောင်မှုတွေပိုရနိုင်မယ်စာသုံးသူတွေအနေနဲ့မိမိတို့နှစ်နာချက်တွေကို website မှာတိုင်ကြားလိုပါက www.myanmarconsumerunion.org မှာတဆင် consumer complaint form တို့မဟုတ်တိုင်ကြားရန်ကိုနှိပ်ပြီးပေါ်လာတဲ့တိုင်ကြားရန်ပုံစံမှာဖြည့်ဆွတ်ပေးဖို့တိုင်ကြားနိုင်တာဖြစ်ပါတယ်။ mobile phone တွေမှာတိုင်ကြားလိုပါက Myanmar Consumer Union mobile application ကို Google Play Store မှာ download ရယူထည့်သွင်းပြီးတိုင်ကြားရန်ပုံစံဖြည့်ဆွတ်ပြီးတိုင်ကြားနိုင်တယ်လို့သိရပါတယ်။စာသုံးသူတွေအနေနဲ့တိုင်ကြားရမှာဝယ်ယူသုံးစွဲထားတဲ့အထောက်အထားမှတ်ပုံတွေအဖြစ်ငွေလက်ခံဖြတ်ပိုင်းမှတ်တမ်းတွေဘောတူစာချုပ်အမခံကတ်ကော်ညိုအမတ်အသားကြော်ညာလက်ကန်းစာဆောင်တွေအစရှိတဲ့အထောက်အထားတွေလိုအပ်မှာဖြစ်ပါတယ်။ရောက်ရှိလာတဲ့တိုင်ကြားစာတွေကိုစီးပွားရေးနဲ့ကုသရေးဝန်ဝင်ကြီးဌာနစာသုံးသူရေးရာဦးစီးဌာနကိုပေးပို့သွားမှာဖြစ်ပြီးတိုင်ကြားစာအလိုက်သက်ဆိုင်ရာဌာနကိုပေးပို့ပြီးအရေးယူမှုတွေလုပ်ဆောင်သွားမှာဖြစ်တယ်လို့သိရပါတယ်။